မြန်မာနောက်ချန်နယ်ကိုအစဉ်တစိုက်အားပေးနားဆင်နေကြတာပရိသတ်များအားလုံးပဲမင်္ဂလာပါကျမတို့ရဲ့ channel လေးကနေပရလောကနဲ့ဂမယဇလံကောင်းလေးတွေကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်ဒီကနေ့မှလည်းပရိသတ်များနားဆင်ရမယ့်ဇလံလေးကတော့စာရေးဆရာနောင်ရိုးစေးတဲ့ရေးသားထားတဲ့အယူသူတော်ပါဝင်သောသူဘရာစာနဲ့ခေါထန်းဘလူးဆိုတဲ့ဇလံလေးကိုပရိသတ်ကြီးကနားဆင်ရမှာဖြစ်ပါတယ်ညနေချိန်ထိုင်မင်းမြို့ကလေးကတိတ်ဆိတ်နေတဲ့အမောင်တို့ကြားထဲမှာငြိမ်ငြိမ်လေးစီမျောနေလို့အဲ့ဒီအချိန်မျိုးရဲ့အနောက်ဘက်ဆီကတုတ်တဲ့ဒဇပစ္စည်းမှာတော့မှန်ပြပြမီးအုပ်ဆောင်ရဲ့အလင်းကိုအားပြုပြီးတန်တူကြီးတက်လက်နဲ့အလုရှုပ်နေတဲ့သူ့ဘရာစာဖိုးခွေသူ့ရဲ့အရှိမှာတော့နှစ်ကာလတွေကြာနေပြီဖြစ်တဲ့အုတ်ကူအဟောင်းတစ်လုံးအုတ်ကူကြီးရဲ့ကပီးစာမှာဥရပအသက်64နှစ်လို့ရေးသားထားပြီးကွယ်လွန်တဲ့ရက်စွဲကိုလည်းရေးထိုးထားသေးတယ်အခြေအပြည့်ကြည့်ရင်တော့ကွယ်လွန်ခဲ့တာနှစ်ပေါင်း50ကျော်နေပြီ။သူ့ဘရာစာဖူးခွေကဒီအုတ်ကူကြီးကိုတူးဆွဖြိုဖျက်နေတာ။အကြောင်းကတော့ဒီရာဘဆုတဲ့လူကြီးဟာလွန်ခဲ့တဲ့73ကဆုံးမခဲ့တဲ့တထေးကြီးတယောက်ဖြစ်နေတာကြောင့်ပါ။လက်တလောအချိန်ကြီးကသူ့ဘရာစာဖူးခွေတယောက်ငွေကြီးကိုအရေးပေါ်လိုအပ်နေပါတယ်။အကြောင်းကတော့သူဟာဘိန်းစားတယောက်ဖြစ်ပြီးလက်ထဲမှာငွေရှိရှိသလောက်ဘိန်းစေးကိုဝယ်ယူကတင်းစီထားတတ်တယ်။ဒါပေမဲ့လွန်ခဲ့တဲ့လပိုင်းကလူကုန်ထိုင်အတန်းဝဲရလူတယောက်တည်ဆုံးရမှာရွှေတဲ့ပစ္စည်းတချို့ပါဝင်ခဲ့တာ哦သူ့ဘရာစာဖူးခွေမြင်ခဲ့မိပြီညဘက်မှာအလောင်းပြောင်းပေါ်ခဲ့တယ်အလောင်းစီရရွှေလက်စွန်းနဲ့ဆွဲချိုးတတ်မှုကြီးတဲ့အိတ်ဆောင်လာရီတစ်လုံးကိုဖူးခွေရရှိခဲ့တယ်ဒါတွေကိုအောက်ဈေးနဲ့ပွားရောက်ပြီးတဲ့နောက်မှာတော့ရာသမြငွေကိုစံအနှင်းငယ်နဲ့ငချောက်ငချမ်းတွေဝယ်ပြီးကြံတာကိုဘိန်းစေးတွေချီဝယ်ယူခဲ့တယ်ဝယ်ယူခဲ့တဲ့ဘိန်းစေးတွေကိုလည်းတနေ့တာအတွက်ပုံသေးနှုံးနဲ့အသုံးပြုခဲ့တာလှလှကြော်ကြော်လောက်ထိအသုံးခံခဲ့ပြီးအခုတော့ပြက်လက်သွားခဲ့ပြီဒီကြားထဲမှာမျိုးတဲ့ဘက်ကနိုင်ကိစ္စတွေကလည်းရှားပါးနေတော့ဖိုခွေကြံ့ရမရအောင်ဝယ်နေကြတယောက်ကြီးစီကလည်းအကျွေးအနေနဲ့ဘင်းစေးသွားဝယ်ကြည့်သေးတယ်သူ့လိုသူ့ဘရာစာတယောက်ပြီးတော့ရုပ်တွင်ကလည်းဇပင်းကကျိုးလို့ကျဲတယ်သွားနေရမငြိမညာခြေတစ်ဖက်ကထော့ကျိုးဖြစ်နေတဲ့သူ့ပုံကငွေမပိုင်တစ်စက်မှနှစ်မြုပ်စရာမရှိဒါတော့ဘိန်းစေးရောက်တဲ့တရုတ်ကြီးကသူ့အပေါ်ကောင်းနေသေးတယ်။ဘာကြောင့်လဲဆိုတော့တခြားမျိုးတွေကဘိန်းမျိုးရောက်ကြတဲ့သူတွေကသူ့ငွေကိုတင်းကျိုင်းကရတဲ့ငွေမို့မတတိဘယ်လောက်ပေးပေးမရောက်ကြအောင်။တရုတ်ကြီးကတော့သူ့အခြားသူထက်အမြတ်ငွေပိုတင်ပြီးရောက်နေ။ဒီတစ်ချက်နဲ့တည်းမဲ့တရုတ်ကြီးကိုသူ့ဘရာစာဖူးခွေရကျေးဇူးရှင်တယောက်လို့ဦးထိမ်မှထားရတာပေါ့။ခွက်ခနဲ့အတန်နဲ့အတူအုတ်ကွေရဲ့အောက်ခြေနေရာကနေအပေါက်ကြီးဖြစ်သွားခဲ့တယ်။ဖိုးခွေလဲဝမ်းသာအားရဖြစ်သွားပြီသူ့လက်အစုံနဲ့တရွေ့တစ်ချက်ထွေထဲလို့လက်နှစ်ဖက်ကိုပုတ်ချပြီးတော့အပေါက်ကိုထက်ချက်လိုက်တယ်လူတကိုဝင်စားရတော့အထဲကိုမြုပ်ဆောင်နဲ့ကြည့်လိုက်တော့နှစ်ကာလကြာနေပြီဖြစ်တဲ့အထဲကအလောင်းကောင်ဟာဥကောင်းကိုတစ်ခုအလွယ်ပြီးတခြားမရှိတော့ဘူးခေါင်းရင်ဘက်စီမှာတထွာလောက်ရှိမဲ့တက်တာကလေးတစ်လုံးကိုတွေ့ရတယ်သူ့ဘရာစာဖိုးခွေလဲအပေါက်ကနေရှင်ဝင်လိုက်တယ်အဲနောက်အထဲကတက်တာလေးကိုယူပြီးပြန်ထွက်လာခဲ့ကသူနဲ့ထိုင်ရတဲကောက်လေးစီကိုအပြေးလာခဲ့ပါတော့တယ်။ဟာကွာ။တက်တာကိုဖွင့်ကြည့်ပြီးတော့သူ့ဘရာစာဖူးခွေအလုံးမဲ့စိတ်ပြတ်သွားတယ်။အထဲမှာလက်စွပ်ကလေးတကွင်းကလွယ်လို့ဘာမှရှိမနေ။ဖူးခွေလည်းစိတ်ပြတ်လက်ပြတ်နဲ့လက်စွပ်ကိုကောက်ယူပြီးတက်တာကိုကန်ထုတ်လိုက်တယ်။ပြီးတော့လက်စွပ်ကိုတံမိုးကြည့်မကြည့်အသေးချအခက်ခက်လေးလာကြည့်တယ်။ရွှေငွေတွေနဲ့လှုပ်ထားတဲ့လက်စွပ်မဟုတ်ဘူး။စိတ်ကိုကြက်ကိုလည်းမပောင်း။အယောင်ကလည်းဖြူဖြူဖြောနဲ့မှအင်းအလင်းရောင်အောင်မမှုလို့လားတော့မသိအဝါဘက်ကိုနင်းနေတော့တန်းနေတယ်လက်စွပ်ရဲ့ခေါင်းမိုက်မှာဘလူးတကောင်ရဲ့မျက်နှာအောင်လက်ရကြာကြာပုံသွင်းထင်းထုတ်ထားလျက်လက်စွပ်ပုံကြည့်ရတာတတ်မှုရှိမှာတော့မဟုတ်ဘူးလက်တွေနာတာပဲအဖက်တင်နေဘာမှသုံးစားမရအောင်သူ့ဘရာစာဖိုးခွေးဟာစိတ်ပြက်လက်ပြက်ရေရွတ်ပြီးတော့လက်စွပ်ကိုတဲရဲ့ကြိတ်ငင်းစီကိုပြစ်ချလိုက်တယ်ပြီးတော့သူခပိုက်ထောင်ထဲကစလိတ်တော်သတိရပြီးဖွာလိုက်တယ်ဘိန်းစေးပြက်လက်နေတာမို့အကတ်တက်လျော်ဒီဆက်လိုက်တဲ့မြုပ်ထဲပြီးခြေတာဖွာနေရတဲ့သူ့ဘရာစာဖူးခွေးတဖွာနှစ်ဖွာဖွာလိုက်တော့လောကစိတ်နေနေငြိမ်သွားသလိုခံစားလာရတယ်။မင်းစင်းနေတဲ့အကြီးကကျန်းကင်းစီကလက်စွပ်စီကိုပြန်ကြည့်မိလျက်ဒီတခါတော့သူ့ဘရာစာဖူးခွေးရဲ့စိတ်ထဲတမျိုးတစ်ပုံပြောင်းလဲသွားခဲ့တယ်။လက်စွပ်ကိုပြန်ကောက်ယူပြီးသူ့ရဲ့ညာဘက်လက်တကျွဲစီမှာဆွတ်ချမိလျက်လက်စော့လက်စီမှာနေသားတကြဖြစ်သွားပြီဆိုတာနဲ့ရုတ်တရက်ဝုန်းကနေအတန်းအကျဲကြီးတစ်ခုထွက်ပေါ်လာတာ哦သူ့ဘရာစာဖူးခွေးနောက်ဆုံးကြားမိပြီအာယုံတွေဟာမှောင်မိုက်သွားခဲ့ပါတော့တယ်မနက်မိုးလင်းတဲ့အချိန်
သူ့ဘာရစာဖိုးခွေးတရားနေမြင့်မအဲ့ရကနေနိုးလာခဲ့တယ်။နိုးနိုးချင်းသူ့ကောင်းတစ်ခုလုံးကအုံခဲပြီးတော့နောက်ကြည့်ကြည့်နဲ့အနေရခတ်လွန်းနေလေ။တဲဘွားနဲ့ခြေတော့ကိုမြေးစီချပြီးအုံခဲနေတဲ့ခေါင်းကိုတက်တာလို့တက်တာညာနှစ်ထင်းကိုလက်နှစ်ဖက်နဲ့ထောက်လုံးနှိမ့်နေနေတယ်။အဲ့ဒီချိန်တုတ်တန်ဝါစီရောမြင်းလက်တစီထိုးဆိုင်လာတယ်။ပြီးတော့ညှိုးငယ်နေတဲ့မျက်နှာထားနဲ့လူနှစ်ယောက်ဆင်းလာပြီးသူ့ဘာရစာဖိုးခွေးရဲ့တဲစီကိုရောက်လာတယ်။ဗျို့သူ့ဘာရစာကြီးရှေ့လာဗျ။ဟေးရှေ့ဗျောဝင်ခဲ့ကြ။လူနှစ်ယောက်အထဲကိုဝင်လာကြတယ်။ကျုပ်တို့အလုတ်အချင်းလို့ပါ။အလုတ်ဆိုတဲ့စကားကြောင့်သူ့ဘာရစာဖိုးခွေးခေါင်းထဲတောင်ကြည်သွားခဲ့ရတယ်လို့ပဲ။လူနှစ်ယောက်ကိုချင်းပြီးတော့လူကုန်ထအသားဝိုင်းကအသွင်နေ။ဟုတ်ကဲ့ပြောပါဗျ။ကျုပ်တို့အုပ်ခုတလုံးအချင်းပါတယ်။နေရကောင်းမြေကောင်းကောင်းပါအကောင်းဆုံးလို့ပြောပါတောင်းတဲ့လောက်ပြောပါမယ်တဖက်ကငွေလန်းခင်းလာတဲ့စကားကြောင့်သူ့ဘာရစာဖိုခွေအတော့ကိုပျော်သွားခဲ့တယ်အဲ့ဒါဆိုရင်တော့ကျောက်ဘက်ကအကောင်းဆုံးစီစဉ်ပြပါမယ်ဒါနဲ့ပယံနေလာမှလားကြောက်လို့ပြရမှလားပယံတော့ကျုပ်တို့ဘက်ကမငားတော့ပါဘူးသူ့ဘာရစာကြီးပဲအဆဆုံးစီစဉ်ပြပါကောင်းပါပြီငွေအနေနဲ့တော့15ချက်ကျတဲ့နေပြ15ချက်ဆိုတဲ့ငွေကခက်ကလာအရာတော်တကယ်ကိုများပြတဲ့ပမာဏပါဒါပေမဲ့တစ်ဖက်ကမငင်းဆန်ဘူးကောင်းပါပြီအခုပဲအားလုံးပြေးချိန်ပါမယ်ငွေ15ချက်ပေးပြီးအလုပ်အပ်တဲ့သူတွေပြန်သွားကြတယ်သူ့ဘာရစာဖိုးခွေလဲငွေ15ချက်ကိုတက်ဝက်ခွဲပြီးတော့ကြက်ကြက်ပါအောင်စုပ်ကန်တော့ဘိန်းစေးရောင်းတဲ့တရုတ်ကြီးစီကိုအပြေးသွားတော့တာပါပဲပိုရောက်တော့ဘိန်းစေးကအဖမ်းစီးများနေတာမို့ငါးချက်ဖိုးမှာတော့လုံးမရခဲ့တယ်ဒါပေမဲ့သူ့ဘာရစာကြီးကျင်းနေပါတယ်ရလာတဲ့ဘိန်းစေးတော်လုံးနဲ့ရတလုံးကိုနင်းနေဖြစ်ပြီးဂရင်းစီမှာငုံလိုက်တယ်။နောက်တော့သူအလုတ်အပ်နေကြပယံစီရသိန်းအေးစီကိုထွက်လာခဲ့တယ်။ဒီလိုနဲ့တလောက်လောက်ကြာခဲ့ပါပြီ။သူ့ဘာရစာဖိုးခွေးတယောက်နှစ်ရက်ချာသုံးရက်ချာဆိုသလိုအလုတ်ကမပြတ်တော့ဝင်ဝင်ရပုံမှန်ရှိလာခဲ့တယ်။အလုတ်မပြတ်တာကလည်းမြို့တွေကနေတစ်ရက်ချာနှစ်ရက်ချာဆိုသလိုပုံမှန်လူတယောက်သိနေတယ်။ဒီတော့မြေချင်းတစ်မြို့အုတ်ခုတစ်ပုံအလုတ်လာအပ်တဲ့သူတွေကြောင့်ဝင်ဝင်ရပုံမှန်ပြန်ဖြစ်နေတယ်။ဒါပေမဲ့ तू မသိတာဒီလူတွေကဘာကြောင့်တရလဲဆိုတာကိုပဲ။ तू आ လဲ तू လဲလောက်ဆရာရှိအောင်လုပ်ပြရနဲ့သူ့တဲထဲမှာဘင်းစိမ့်ခုံရင်မှိနေတတ်တာကို။တရမှာတော့အသက်20အရွယ်အချောလာမင်းကလေးတယောက်တည်ဆုံးနေတယ်။ဒီခါမှာတော့ तू ဘာရတာကြီးဟာမင်းကလေးအလောင်းအတွက်အုတ်ကူလုပ်ပေးပြီးသူ့ရဲ့တဲထဲမှာပြန်ဝင်ပြီးနေနေလိုက်တယ်။အလောင်းရောက်တဲ့အချိန်မှာတော့မင်းကလေးဟာလှပသူဆိုတဲ့တဲ့ကြောင့်သွားချီဖို့ဆုံးဖြတ်ထားပြီးဘိန်းစိမငုံမဲနေလိုက်တယ်တကယ်လဲအလောင်းရောက်လာရောသူ့ဘာရစာကြီးဟာမယောင်မလဲနဲ့သွားကြည့်မိလေရဲ့အိုးချောလိုက်တာသူ့ဘာရစာကြီးအလွန်မဲအံ့အားသင့်မိတယ်အလောင်းကတိတ်ကိုလှပလို့နဲ့မင်းကလေးပဲတည်နေတာတော့မှပြည့်ရစရာမရှိအောင်လှပနေလို့နာပြည့်ရစရာမရှိအောင်ပဲလှနေလို့နဲ့သူမို့သူ့ဘာရစာဖိုးခွေးရဲ့စိတ်ထဲအချက်တစ်မျိုးတောင်ကြံ့မိသေးတယ်ဒါပေမဲ့ဒါကညမလောရမဲ့အစီအစဉ်အရင်ကလည်းသူလုံနေကြဒါပေမဲ့ဒီလိုမင်းကလေးဟာဘာကြောင့်များတရတယ်လဲဆိုတော့သူ့ဘာရစာဖိုးခွေသိချင်မိတယ်ဒါကြောင့်ဘာဖြစ်တာလဲလဲသိချင်စိတ်နဲ့နာရီပို့တဲ့သူတယောက်ကမေးကြည့်တော့ဟာခမရဘာမှမသိဘူးလားအခုလာတဲ့ဟိုမြို့ထဲမှာအခေါင်ထမ်းထားတဲ့မကောင်းဆိုးဝါးတကောင်တောင်းတနေရလို့ပြောကြတယ်အဲ့ဒီမကောင်းဆိုးဝါးကလူတွေကိုစားတော့တာမို့ရချားဆိုသလိုလူတယောက်တိတ်နေတယ်လို့ပြောကြတာပဲဟောမဟုတ်တော့ကြောက်လဲတေချာမသိသေးဘူးကောလာဟာလာတရင်ထွက်နေတာဒါပေမဲ့လူတွေဟာအကောင်းကြီးကနေတေတေနေတာကတော့ဒီတလအတွက်ရောလူဆက်လင်းခါရောက်လောက်ရှိနေပြီဟာဖြစ်နိုင်မှာမလားမကောင်းဆိုးဝါးစားတာဟုတ်ပါမလားဗျဒါတော့ဘယ်ပြောတတ်ပါမလဲဗျမျိုးထဲမှာဖြစ်နေတဲ့ကောလာဟာလာတရင်ကိုပြန်ပြီးပြောပြတာတရင်ကတော့အတော့ကြီးနေတယ်အခုဆိုတမျိုးလုံးအကာရံတွေလည်းလုံးသူလုံးကြနေမင်းရဲ့သူတွေလည်းမြင်မှုကြတယ်လို့တော့ပြောကြတာပဲအခုလည်းဒီမင်းကလေးဆိုအကောင်းကြီးကနေတည်သွားတာညမအိတ်ခင်မိသားစုနဲ့အတူတူစကားထံပြောကြသေးတယ်တဲ့မနေ့ကမှအဲ့ရထဲမှာတည်နေတာလို့ပြောတယ်ဒီမင်းကလေးအပြင်မြို့ထဲမှာလည်းနောက်ထပ်နိုင်ရီနှစ်ခုလောက်ရှိသေးတယ်ခမားစီရောက်လာဦးမှာပဲအော်ပြီးတော့ကောလာဟာလာနောက်တစ်ခုကအဲ့ရင်မကောင်းဆိုးကမြို့ထဲကိုလာရင်ဒီတောက်တံဘက်ကနေလာတာတဲ့ခွေးရီဟာဒီဘက်ကနေအရင်ဥရားလို့ပြောကြတယ်။ခမရလည်းသတိထားအောင်။ကြားရတဲ့သတင်းကကောလာဟာလာလို့ခေါင်းစဉ်တက်ထားတယ်။ဒါပေမဲ့ဒီကိစ္စကဘလုံးမှမဖြစ်နိုင်အောင်။သူ့ဘာရစာဖူးခွေးဟာ
မဖြစ်နိုင်တဲ့အရာဆိုဘယ်သူကဘယ်လိုပဲပြောပြောယုံကြည်တတ်တဲ့သူမဟုတ်ဘူးပြီးတော့မကောင်းဆိုးကတုံ့တန်ဘက်ကလာတာတဲ့မဖြစ်နိုင်တာရည်စရာပဲလို့တွေးမိတယ်တကယ်နဲ့မကောင်းဆိုးကလူတွေကိုစားတယ်ထောင်တုံ့တန်ဘက်ကလာတာဆိုရင်သူ့အရင်ဆုံးအဲ့ဒီမကောင်းဆိုးကစားရမှာလေဘာလို့မစားတာလဲနီနီလေးရှိနေတဲ့သူ့ကိုလုံးမီဘာလို့မျိုးရဲလူတွေကိုစားနေရတာလဲသူ့ဘရာစာကိုဖိုးခွေစိတ်ထဲကနေတွင်လူတွေကိုလှောင်ပြုံးပြုံးမိတယ်။မှန်တာပြောရင် तू ကမကြောက်တက်လို့လူတွေကချင်းမချဝဲနဲ့တောက်တန်စီမှာတိောက်တဲနေနေတာ။ပြီးတော့ဒီညောင်း तू တစုံတစ်ခုတော့လောက်အောင်ပါရဲ့။အเจ้าရကတော့လူတွေကတိလို့မှမကောင်း။ तू လည်းပို့ထုတ်စင်လူသားတယောက်။သူ့မှာလည်းကိလေသာတွေတညာတွေဆိုတာရှိတယ်။ဒါမဲ့ရုပ်ဆိုးပြီးအသွင်ကျန်လို့ဘယ်အဋ္ဌိယကမှသူ့ကိုစိတ်ဝင်စားကြအောင်။သူ့ကိုမြင်နိုင်တဲ့တည်းအဝေးရရှောင်ကြတယ်။ပြီးတော့သူရဲ့အမောင်စိတ်တွေကိုဖြည့်ဆည်းဖို့ရကတခုပဲရှိတယ်။ဒါကမိန်းမတွေအလောင်းရောက်တဲ့အခါရုပ်တွေမပြတ်စည်းသေးရင်သူရဲ့ဆန္ဒတွေကိုအဲ့ဒီအလောင်းနဲ့ဖြည့်တတ်တာပါ။အခုညကိုသူဟိုမိန်းကလေးရဲ့အလောင်းဒီလိုလုံမယ်လို့မှတ်ထားတယ်။သူ့ဘာရစာကိုဖိုးခွေအတွေးတွေတွေးပြီးသူ့ရဲ့တဲစီကိုပြန်လာခဲ့တယ်။တဲတွေကိုရောက်တော့ဘိန်းစိတစ်ဖက်ကိုဖတ်လို့အသာငုံပြီးဇင်ယူလို့မင်းနေလိုက်ပါတော့တယ်။ညောင်ဘက်အချင်းကတုတ်တန်တစပြင်မှာတိတ်ဆိတ်ငြိမ့်တက်နေတယ်။တုတ်တန်အရှိလမ်းစီမှာလူသွားလူလာပြတ်တောက်သွားပြီဆိုတာနဲ့သူ့ဘရာစာဖိုခွေတယောက်သူ့ရွေထားတဲ့အလုတ်ကိုစဖို့ဖြစ်စင်တယ်။မင်းကလေးအလောင်းကမြင်မြုပ်ထားတာမို့ပါတူးတလက်ကိုသူ့ဘရာစာဖိုခွေဆွဲခဲ့တယ်။ညအစောပိုင်းမှာရှိသေးတာဆိုတော့မြင်းအိမ်ကိုသူ့မတုံး။ကြက်ရောင်တချို့အောက်ကိုပြီးမြေပုံစီကိုလှန့်ခဲ့လိုက်တယ်။သွားနေကြနေရာတွေမို့အခက်ခဲရမှရှိ။တာမန်လူတယောက်အတွက်ဆိုရင်တော့မြေပုံမို့မို့တွေအုတ်ကူဖြူဖြူမဲမဲတွေနဲ့ချုံနေပင်တွေချာမှာအခုလောသွားလာရရင်သွေးပြက်ခြောက်ချားနေမှာအသေးကြတဲ့ဆိုပေမဲ့အခုသူ့ဘရာစာဖိုခွေရတော့သူ့နေထိုင်ရာသူ့ကြက်ဆားရနေရာမို့အေးလူလူပါပဲမိန်းကလေးရဲ့မြေပေါ်အစ်စ်လေးကိုကြက်ရောင်အောက်မှာဖွေးဖွေးလေးလှမ်းတွေ့နေရတယ်မကြပါဘူးသူ့ဘရာစာဖိုခွေဟာမြေပေါ်စီကိုရောက်ပြီးတူးဆွလိုက်တယ်လုံးနေကြအလုံးမို့သူ့အတွက်တိတ်ပြခက်ခဲမရှိဘူးအချိန်တိုင်းတာတကူရောက်တဲ့အခါမှာတော့နေချင်းနေရာကောင်တလောက်ကိုမြင်ရပြီမျိုးစင်တော့ကအခောင်းကပိတ်ထားတာမို့ပေါတူးနဲ့ရိုက်ဖွင့်ရတယ်။အပုံးပွင့်သွားတော့မြေချင်းနဲ့ကိုဆင်းဖွင့်ပြီးအလောင်းကိုအပေါ်ဘက်ဆွဲမှောက်လိုက်တယ်။အလောင်းကတုံးလေးရထားတာမို့တောင့်တင်းနေပြီ။ဒါပေမဲ့ဒါကသူ့ဘရာစာဖိုခွေအတွက်တော့မှုန့်စရာမဟုတ်။အလောင်းကိုမြေပေါ်ချလိုက်တယ်။ပြီးတော့သူ့ခါးကြားထဲမှာထိုးထားတဲ့ပလင်းတစ်ခုကိုထုတ်ပြီးမြေပေါ်ကိုချလိုက်တယ်။နောက်တော့သူ့စိတ်အာဒီသားပြေဖို့အလောင်းကိုဟိုဟိုတီတီပုတ်တက်နေတဲ့အချိန်နားထဲမှာဟိုတစ်ခါလုံးဝန်းကနေအတန်ကိုကြားလိုက်ရပြီသူ့ဘရာစာဖိုးခွေရဲ့အသည့်စိတ်တွေဟာအမောင်တို့တဲစီကိုရောက်သွားခဲ့ပါတော့တယ်သူ့ဘရာစာဖိုးခွေတရက်လက်သွားပြီးတဲ့နောက်မှာတော့တုတ်တန်နေရနေခေါင်းတလားလိုအရာတစ်ခုကိုထန်းထားတဲ့အရေးကြီးတစ်ခုထွက်လာခဲ့တယ်အဲ့ဒီအရေးမဲကြီးထွက်လာပြီးတိတ်မကြအောင်ခွဲဟူတန်တွေကစီကနေပါပဲမနက်အာယုံကျင်းတဲ့အချိန်မှာသူ့ဘရာစာဖိုးခွေတယောက်နှိုးထလာခဲ့တယ်မျက်လုံးကိုဖွင့်ကြည့်လိုက်တော့အာယုံကျင်းစနီးချင်းချင်းကောင်းငင်ရဲ့ကြည့်ရသူ့ရဲ့မျက်နှာပေါ်မှာဟာငါဘယ်ဟိုရောက်နေရလဲတဲတဲအဲ့နေတာမဟုတ်ဘူးလားသူ့ဘရာစာဖိုးခွေသူ့ဘသာပြန်တွေးနေမိတယ်တွေးလို့မှမဆုံးသေးဘူးနဘေးစီကအေးဆက်ဆက်အထီးတွေးချောင်းကြည့်မိလိုက်တော့ဟာမနေ့တော့ကမင်းကလေးရဲ့အလောင်းကသူ့ရဲ့ဘေးမှာဆန့်ဆန့်ကြည့်သူ့ဘရာစာဖိုးခွေရဲ့ခေါင်းထဲမှာညာတော့ကအဖြစ်ပြက်တွေကအစီပေါ်လာတယ်သူဒီအလောင်းကိုပြုတ်မှုဖို့အတွက်ကြံ့ရွယ်ပြီးပြန့်ဖို့တာတွေပြီးတော့အလောင်းကိုမှချပြီးကိစ္စဝိစ္စအတွက်ကြိုးပမ်းတာတွေနောက်တော့ထပ်ပေါ်လာတဲ့ဝန်းကနေဆိုတဲ့အတန်းအဲ့ဒီအတန်းနောက်ပိုင်းဘာဆက်ဖြစ်တယ်ဆိုတာကိုသူ့ဘရာစာဖိုးခွေလုံးဝစဉ်းစားမရအောင်ငါကြာကြာစဉ်းစားနေလို့မရအောင်ဒီအလောင်းကိုမြင်မြုပ်မှရမယ်မဟုတ်လို့တယောက်ယောက်မြင်သွားရင်သူ့ဘရာစာဖိုးခွေဟာမင်းကလေးရဲ့အလောင်းကိုပြန်မှချပြီးသူ့ရဲ့အခောင်းထဲကိုသူပြန်လဲထည့်လိုက်တယ်။ပြီးတော့အဖုံးကိုဖြစ်တယ်လို့ပြန်အုပ်ပြီးညကြီးတွေကိုလက်နဲ့ရက်ချလို့ပုံစံမပြတ်ပြန်ဖို့လိုက်လို့ရဲ့။အဲနောက်သူ့ရဲ့တဲစီကိုပြန်လာခဲ့တယ်။တဲကိုရောက်တော့မျက်နှာတော့မတင်အောင်။ညာတော့အဖြစ်ပြက်ကိုသူပြန်စဉ်းစားတယ်။ဘလို့မှစဉ်းစားလို့မရအောင်။သူဘာဖြစ်သွားတာပါလဲ။ထိန်ပင်မြို့လေးကလူတွေဟာအတော့ကိုခြောက်ချနေကြပြီ။တလအတွင်းလူတွေတယောက်ပြီးတယောက်အကြောင်းမဲ့တင်နေရတယ်။နိုင်ရီအတွက်ကလည်းမြို့ထဲမှာတစ်ခုပြီးတစ်ခုဆက်နေကြတယ်။နင်းစိန်နဲ့မြတုတ်တန်စီအောင်နိုင်ရီပို့ရတာကလည်းအလုပ်တစ်ခုလိုဖြစ်နေပြီ။ပြီးတော့ကောလာဟာလာတဲ့ရင်က
ညစဉ်ညတိုင်းမြို့ထဲကိုပတ်နေတဲ့အခေါင်တလာထမ်းလာတဲ့မကောင်းဆိုးဝါတဲ့ဒီမကောင်းဆိုးဝါကြောင့်လူတွေတင့်နေတာလို့ပြောနေကြတယ်တချို့ကအိမ်ထဲမှာစာရေးထားကြတယ်လူအသားခါခွေးသားချို့ဘာလို့ညာလို့ပေါ့ဒါပေမဲ့ဒီကောလာဟလာတလုံးဟာတည်သွားတဲ့အယက်သမားအောင်ကြီးရဲ့ကိစ္စမှာတော့ပိုးပြီးသတင်းကြည့်လာတယ်အယက်သမားအောင်ကြီးတည်တဲ့အချိန်အတူတောင်းနေတဲ့သူတွေကဒီမကောင်းဆိုးဝါကိုမျက်ဝါးထည်ထည်မြင်နေကြတာဆိုပဲအဲ့ဒီညသူတွေကတော့ကောလာဟလာမကောင်းဆိုးဝါကိုကြောက်ပြီးအိမ်တွေကတော့အစောကြီးပြိတ်လို့ရှိနေကြတဲ့အချိန်မှာအောင်ကြီးတို့လူစုကတော့မျိုးရည်ရလမ်းဆောင်မှာအယက်ထိုင်တောင်းနေကြတယ်တဲ့တောင်းနေရင်အတော်လေးရေချိန်ကိုက်လာတော့အောင်ကြီးရဲ့အနောက်မှာခေါင်းတလာထန်းတဲ့မကောင်းဆိုးဝါကြီးကရုတ်တရက်ပေါ်လာတယ်။ပေါ်လာပြီးချက်ချင်းဆိုသလိုပဲအောင်ကြီးစီရောအခေါင်းကြီးပြစ်ချတယ်တဲ့။အောင်ကြီးတယောက်နေရာမှတိအိတ်ကနဲ့လဲကျသေးသွားတယ်။ကျန်တဲ့သူတွေကတော့အဲ့ဒီအဖြစ်ပြက်ကြောင့်အမှုတွေပြည့်သွေးပြက်ပြီးအော်ဟစ်ပြေးကြတယ်။တချို့ကတော့အောင်ကြီးသူ့ဝါသာသူအရက်သေးပြီးသေးတော့ကျန်တဲ့လူတွေကမူးမူးယွယွနဲ့ထင်ရဆုတ်ပြောနေတာလို့ထင်ကြတယ်။ဘလို့ပဲဖြစ်ဖြစ်ဒီဖြစ်ပြက်ပြီးနောက်ပိုင်းထင်မှာခေါင်းတလာထန်းတဲ့မကောင်းဆိုးဝါရဲ့ကောလာဟလာအမှန်တကယ်ကြီးလို့ပြောဆိုလာကြတယ်။နောက်တစ်ထပ်ပေါ်လာတဲ့သတင်းတွေကတိမ်ပဲ့သူရဲ့နဘေးမှာမကောင်းဆိုးဝါးကောင်ကြီးပေါ်လာတယ်။ပြီးတော့အဲ့ဒီသူဟာတေရောတာပဲလို့ဆိုကြတယ်။တချို့ကြတော့လမ်းပေါ်မှာတောလာနေရတာကိုမြင်ရတယ်လို့ဆိုပြန်ရော။မကောင်းဆိုးဝါးကြီးကခေါင်းတလာကြီးကိုထမ်းလို့ခွေးတစ်စစ်စီနဲ့ပွားနေရတယ်လေ။လူတွေတေတာနဲ့ဇက်တိုက်ဆိုသလိုဖြစ်လာတော့မြို့ဟာတာဝန်ရှိသူတွေကလည်းစုံစမ်းကြတယ်။ရဲတွေနဲ့လက်နက်တွေနဲ့ညာဘက်ဆိုကင်းလဲတာတွေကင်းဆောင်တာတွေပြုကြတယ်။ဒါပေမဲ့မထူးပါဘူး။လူတွေကအကြောင်းမဲ့တင်မြဲတင်နေတာပါပဲ။နောက်တော့ကောလာဟာလာသတင်းစီကမကောင်းဆိုးဝါးကိုမြို့ကလူထုကကြောက်တက်လာပြီးညာဘက်ဆိုတကားတွေအစောကြီးပိတ်အပြင်ကမထွက်ကြတော့ပဲအိမ်မှာပဲနေကြလေတော့တယ်။ချီလေတဲ့ခန္ဓာဝင်းမတိုင်ခင်ချုပ်ငိတ်ဒါတွေဟာဘာကြောင့်လဲပေါ့။အတိတ်ကြောင်းတဲ့ချီရရဲ့ပြောရရင်ဖြစ်မောင်ကျန်ရဲ့အနေခံရဲ့ဘဝကြီးနဲ့လူတွေကိုစိတ်နာတယ်။အပယ်လားမဲ့ပညာရုပ်ကိုအတုံးချလို့တေချောင်းရဲတဲ့ကြံစီလီတော့တယ်။မနေ့ဘက်ကြီးထိမ်မင်မျိုးတွေကလမ်းဆုံတွေမှာအောင်းရင်ဟဲ့ရဲကခုံဝင်လာတဲ့အယူတယောက်ဒီအချောင်းရောက်ကိုပဲထက်တလဲလဲရွရွနေတယ်။ပြီးတော့ကခုံတယ်။ပြီးတော့ငိုပြန်တယ်။ပြီးရင်အာရပါရရင်းနေပြန်ရော။လမ်းသားလမ်းလာတချို့ကအယူကိုကြည့်ကြတယ်။တချို့ကတော့ဂယုတော်မဆိုင်ကြဘူး။ဒီလိုနဲ့နေ့လယ်ဘက်ကြီးအယူကမျိုးကိုလှက်ပတ်သွားလာနေတယ်။ပိုက်စားလာတော့မြို့စွာဖုန်ကြီးကျောင်းစီကိုဝင်လိုက်တယ်။စွန်းကြံတချို့ကိုတောင်းယူစားတော့တယ်။အယူစားတောင်းနေတဲ့အချိန်ကျောင်းစီကစောစားကျောင်းကိုတော့ဥပစင်ဥကောဝိတာကြွလာပြီ။တခါကြည့်စားတော့လို့ရောအဆင်ပြေရဲ့လား။ဥပစင်ရဲ့အမေကြောင့်အယူကထမင်းဟင်းတွေပေပွားနေတဲ့လက်အဆုံကပြားကရလက်အုပ်ချလိုက်လို့တင်မတပည့်တော်စားတော့လို့ကောင်းပါလေ။ဟုတ်ပါပြီဗျာ။ဒါဖြစ်လဲဆက်စားချင်အောင်ကောင်းပါပြီဗျထမင်းထက်ရုံမလားမယူတော့ပါဘူးဗျတပည့်တော်ဘိုက်ကြီးပောက်ထပ်ပါတော့မယ်ဗျအယူကထမင်းနဲ့အများကြီးစားထားတာဆိုတော့ပူကားနေပြီဖြစ်တဲ့သူ့ရဲ့ဘက်ကိုသူ့ပုတ်ပြီးဖြစ်လိုက်တယ်ဥပစင်ကသဘောကျလို့ခေါင်းကိုငိမ့်လိုက်ပြီဒါနဲ့ဒကာကြီးကဘေးရလာတာလဲကွတပည့်တော်ကနှက်ပြရလာတာပါဗျဟောဥပစင်လည်းပြုံးဆဆဖြတ်သွားတယ်ဩဒါနဲ့အရှင်ဗျတပည့်တော်ဖိုးတကြလွတ်လိုက်တာပါဒီအရက်မှာမကောင်းဆိုးဝါးတကောင်လူတွေကိုတက်နေတဲ့အတွက်နှဲ့နှင်းခဲ့ပါဆုလို့ပါဖျားဟင်မကောင်းဆိုးဝါဟုတ်လားဒီအကြောင်းကမြို့ထဲမှာကောလာဟလာလို့ပြက်နေရတော့ဦးစင်းလည်းကြားမိတယ်နာယူရီကလည်းဆက်နေတာမှတ်မှရဲ့ဦးစင်းတို့လည်းပင့်ဖိတ်လို့ကြွားကြရတယ်လीဒါပေမဲ့တချို့ကလည်းယောဂပြားကြောင့်လို့ပြောနေတော့မကောင်းဆိုးဝါးကြောင့်ဆိုတာဟုတ်မဟုတ်တိတိကျကျတော့ဘသူမှမပြောနိုင်ဘူးဒါပေမဲ့ဦးစင်းတို့လည်းအချို့ပင့်ဖိတ်ရာကိုတရားတော်တွေတွားပြီးရုပ်ပြဖြစ်ပါတယ်။ဒါဆိုတကားဘယ်ရဘယ်လိုများသိရလဲ။အော်အရှင်ဖျားရေတပည့်တော်ကဖိုးတကြလှုပ်လိုက်တဲ့သူပါဆိုတပည့်တော်သိတာပေါ့။တကယ်တော့လေအဲ့ဒါအစင်တစ်ခုကြောင့်ဖြစ်လာတဲ့ဘလို့တကောင်မှာဖျား။အစင်ပြုတ်တဲ့သူဟာမောင်ကျန်းလို့အမိရတဲ့လူတယောက်ပါ။သူဟာလူတွေကိုမောတီးတာမို့အောင်လန်းအတန်နဲ့ခေါင်းတလာထန်းထားတဲ့ဘလို့တကောင်ကိုစီရင်ခဲ့တယ်။ဒါဟုတ်စင်နာကြာပြီဖြစ်ပြီဆရာတယောက်ကလွန်ခဲ့တဲ့နှစ်တွေကထိ ंछ ုံနိုင်ခဲ့တယ်လို့သိရပြမှာတယ်အခုတော့ဘယ်လိုကြောက်ဒီအစင်ကပြန်ပြီးပေါ်လာတာလဲမသိရသေးဘူးအစင်ဖြစ်တာကြောက်သူ့ရဲ့အရင်မြစ်ကိုမသိရရင်နှိမ်နဲ့မောင်းထုတ်ဖို့ရတော့တကယ်ခက်ပါတယ်ဖျာ
ဥပဇင်းလေးကအခုနားနဲ့မတူတီတီကြီးကြီးနဲ့ပြောနေတဲ့အရွက်ကိုကြည့်ပြီးအံ့ဩနေမိတယ်။ဒါကကြီးဒါဆိုဘယ်လိုလုပ်ကြမလဲ။အရှင်ဖျားတပည့်တော်ကိုတခုကူညီပေးပါဖျား။ပြောပါတကား။တခြားတော့မဟုတ်ပါဘူးဖျား။ဒီညောင်ကိုမျိုးစီရလူတွေအပြင်ကမထွက်ဖို့နှိုးဆော်ပေးပါဖျား။ပြီးတော့အားလုံးတစုတစည်းနဲ့နေပေးကြဖို့ပြောပေးပါဖျား။ပြီးတော့ဒီအင်းဆောင်ရွက်တွေကိုအင်းတကာရရှိအောင်မျှဝေပေးပြီးအင်းတွေမှာကတ်ထားပေးပါလို့ပြောပေးပါဗျာ။နောက်တစ်ခုကတော့ဒီညကိုတပည့်တော်လုံးမဲ့အရေးအတွက်ဘယ်သူမှမသိစေချင်ကြောင်းပါဗျာ။ကောင်းပြီလေဒီကတော့။ဒါဖြစ်လေတပည့်တော်ဒီကအိုးခွက်ပကံတွေစီးကုပ်ပြီးသွားနာတော့မယ်ဗျာ။အယူအဆပြောပြောဆိုဆိုသူစားထားတဲ့ပကံတွေနဲ့ဇပွဲထက်စီမှာရှိနေတဲ့စီကြောရမဲ့ပကံတွေကိုတိမ့်ယူပြီးရေကပြင်စီမှာသွားစီးလိမ့်တယ်။ကြံရဲသူဥပစင်းကတော့ထူးဆန်းနေတဲ့အယုတ်ကိုကြည့်ပြီးနားလည်ရခက်ခက်ဖြစ်နေတာပေါ့။အိုခွက်ပကံနဲ့တပိတ်တွေကိုဆေးကြောပြီးတဲ့နောက်မှာတော့အယုတ်ကကျောင်းမကနဲ့ဆင်းသွားတယ်။မဆင်းခင်မှာလှေကအထက်ဆင်းရနေ။ကျောင်းမကြီးစီဟာဖရာဆင်းတွေကိုလှမ်းပြီးတော့ရိုရိုကျွတ်ကျွတ်နဲ့ဥခတ်သွားခဲ့ပါသေးတယ်။ပြီးတော့မှကျောင်းမကနဲ့ဆင်းသွားပြီးကျောင်းတိုက်ကြီးရဲ့အရှိတ်ဘက်မှာစီးတဲ့ဇီးဒီလေးစီမှာသွားပြီးတော့မှလှဲ့အိတ်နေတော့တယ်။အယုတ်ထွက်သွားပြီးတော့ဥပစင်းလေးကအယုတ်ရဲ့စကားကိုဆရာတော်စီရှောက်ထားတယ်။ဆရာတော်ကလည်းသူတို့ကလော်ကီသမားတွေဆိုတော့လော်ကီရေးရလော်ကီနီးနဲ့လောက်ပါစီပေါ့တို့တို့တွေဘက်ကကြတကာတကာမတွေလှူတဲ့စွန့်ကိုဖုံးချရတဲ့သူတွေဆိုတော့စွန့်ကျေးစုကိုနိုင်တဲ့နေရာကဆက်ချရမှာပေါ့ကဲအရှင်ကောဝိဒကိုတော့ကိုတိုင်းပဲเจ้าကယဟန်တွေကိုရင်တွေနဲ့ဟိုတကာကိုကူညီပေးလိုက်ပါဆရာတော်စီကမိန့်ကြောင်းမှုကိုရရှိပေးပြီမို့အရှင်ကောဝိဒလည်းเจ้าကယဟန်သုံးပါးနဲ့ကိုရင်၅ပါးကိုခေါ်ပြီးမျိုးနေစီမှာအယူပေးခိုင်းတဲ့အင်းတွေကိုအိမ်ပေါက်စေးလိုက်ပြီးဝေလိုက်ပါတော့တယ်။ပြီးတော့အယူပြောတဲ့စကားလိုပဲဘသူမှအိမ်ကမထွက်ကြဘူး။ပြီးတော့အားလုံးစုဝေးပြီးနေကြဖို့မှားတယ်။ထိုင်မင်မျိုးဆိုတာမျိုးငယ်ကလေးတစ်မျိုးသာဖြစ်ပါတယ်။ပြီးတော့မျိုးရေတကာရီကလည်းအင်းချက်တွေကိုကိုညင်ဖြန့်ဝေပေးတာကြောင့်ညနေဆောင်အချိန်မှာတော့အားလုံးပြီးဆုံးသွားခဲ့ပါပြီ။အရှင်ကောဝိဒါတို့ကျောင်းစီကိုပြန်ရောက်တော့အယူကဇေဒီလေးမှမရှိတော့ဘူး။အရှင်ကောဝိဒါလည်းထူးဆန်းတဲ့အယူဟာပါမမဟုတ်ဘူးလို့တွေးနေမိတော့တယ်။ညအချိန်ထိမ်ပင်မြုပ်လေးစီမှာလူတန်သူတန်တွေအားလုံးတိတ်ဆိတ်နေတယ်။နေ့လယ်ကမျိုးဦးကျောင်းစီရဥပစင်းတွေရဲ့ပြောကြားချက်အတိုင်းအားလုံးနေမွေးခဲ့မှာအိမ်တွေမှာအင်းချက်တွေကတ်ကြလို့မိသားစုတွေအကောလုံးအိမ်ထဲမှာပဲစုဝေးပြီးရှိနေကြတာ။အခုညတတ်တဲ့အချိန်ထိပေါ့။အဲ့ဒီအချိန်မျိုးပြင်စီရတုတ်တန်စီမှာတော့သူ့ဘာရစာဖိုခွေးတယောက်ဘင်းစိမ့်ငုံပြီးမှိနေတယ်။သူ့အာယုံတွေကတစုံတစ်ခုစီမှာပဲစွန့်နေနေပြီ။မြဝင်းတွေကလည်းမှေ့ဆင်းနေတယ်။ရုတ်တရက်တဲအတွင်းထဲမှာလေကြမ်းကြမ်းလေးတစ်ခုဝေးကနေဖြစ်သွားတယ်။မိအုပ်ဆောင်အောက်စီယာဖျောင်းနိုင်ပြီးတော့လေအဝေးကြောင့်ရင်ထုတ်သွားလျက်အေကင်းနေဖြစ်သွားတာကြောင့်မှေ့ဆင်းနေတဲ့သူ့ဘာယာစာဖိုခွေးရဲ့မြဝင်းတွေဖွင့်ကြည့်လာတယ်။မြဝင်းတွေပြန်မိတ်ဖို့တွေးလိုက်တဲ့အချိန်မှာပဲရုတ်တရက်လက်စွပ်ထဲကနေဖြူစွတ်စွတ်အခိုးငွေတချို့တိုးထွက်လာတာကိုမြင်လိုက်ရတယ်။လက်စွပ်ကအခိုးငွေတွေထွက်လာပါလား။အဲ့လိုတွင်းနေတော့မှပဲလက်စစီကအငွေတွေရောပိုထွက်လာပြီးတိတ်တဲလာတာတဲရဲ့ခေါင်းမုံအနာထိအလုံးလိုက်ကြီးထိုးတက်သွားခဲ့တယ်။ပြီးတော့အလုံးတစုတစည်းတဲ့တဲရဲ့အပြင်ကိုရွေလျားလို့တိုးထွက်သွားပြီးဝုံးဆိုတဲ့အတန်ထဲတွန်းပုံရည်ကြီးတစ်ခုဖြစ်ပေါ်လာခဲ့တယ်။လာရောင်ကထိမ့်ထိမ့်ဖြာနေတော့မြင်ကွင်းကရှင်းရှင်းလင်းလင်းရှိနေတယ်။သူ့ဘာရစာဖိုးခွေးဟာအလုံးမအားအားသင့်ပြီးကြည့်နေတော့အခိုးအငွေတွေကလုံးထွေးပေါက်ကုန်ပြီးပျောက်ကွယ်သွားချိန်မှာကျောင်းမဖွဲအစင်းနဲ့မကောင်းစွားကြီးတစ်ကောင်ရဲ့တရံကထင်ရှားစွာနဲ့ပေါ်လွင်လာခဲ့တယ်။ဒါကဘာကောင်ကြီးလဲ။အရက်ရှိရှိအမွှေးဖွားဖွားနဲ့အယုတ်ဆိုးအကြီးတန်လာတဲ့မကောင်းစွားကြီးတစ်ကောင်။ပကုံးထက်စီမှာခေါင်းတလားကြီးတစ်လုံးကိုလည်းထမ်းထားသေးတယ်။မကောင်းစွားကောင်ကြီးကြောင့်ဆော့ဆော့ကဗိမ့်ဗိမ့်ပင်းနေတဲ့သူ့ဘာရစာဖိုးခွေးရဲ့မျက်လုံးတွေဟာအခုတော့ဝိုင်းဆက်ပြူးကျက်သွားခဲ့တယ်။ပြီးတော့အာယုံနေစီမှာဟိုဘက်ရတော့ကနိုင်လာပိုးတယ်လို့ပြောသွားတဲ့စကားကိုလည်းပြန်ပြီးကြားရအောင်လာခဲ့တယ်။မကောင်းစိုးဝါကောင်ကလူတွေတိတ်နေတာ။တောက်တန်ဘက်ကလာတာတဲ့။နားထဲမှာပက်တင်လာတဲ့စကားတန်တွေကိုနားထောင်ပြီးသူ့ဘာရစာဖိုးခွေးဟာသူ့ဘဝမှာမဖြစ်စဘူးစက်သိမ်းမွေးညွန့်နေတောင်မှထလာခဲ့တယ်။ဒါပေမဲ့ငိုကလေးကတောက်တန်မှနေလူသေးတွေနဲ့ရင်ပခဲ့တဲ့သူပြီးတော့ကြောက်စိတ်ကင်းခဲ့သူဆိုတော့အလွန်တရာကြီးထိလန့်တာမျိုးတော့မဖြစ်ဘူး။မကောင်းစွားကြီးကလာရအောင်မှမမက်ရိုက်ရင်သူ့ဘာရစာဖိုးခွေးကိုလှဲ့ကြည့်လာတယ်။သူ့ဘာရစာဖိုးခွေးလည်းဟမ်းမပြတ်မျိုးလုံးတွေကိုမှေ့ရင်မှလုတ်ပေးနေလိုက်တော့မကောင်းစွားကောင်ကြီးကတစ်ဖက်ကိုပြန်လှည့်သွားပြီး
ခေါင်းတလာကြီးကိုထားလို့တုတ်တန်အပြင်ဘက်ကိုခြေလမ်းကျဲကြီးတွေနဲ့ထွက်သွားခဲ့ပါတော့တယ်။ဒီအကောင်ကြီးကငါဆွထားတဲ့လက်ဆွကနေထွက်လာပြီ။ဟိုလူတွေပြောသလိုပဲညိုရဲရလူတွေကိုဟိုတနေ့အလောင်းပေါ်တော့ဟာအဖြစ်ပြဟာသူ့ဘရာစာဖိုးခွေးရဲ့ခေါင်းထဲကိုတိုးဝင်လာခဲ့တယ်။အဲ့တော့ကဒီမကောင်းဆိုးကလက်ဆွထဲကနေအခုလိုထွက်ပေါ်လာလို့သူသတိမိသွားခဲ့တာဖြစ်မယ်။သူ့ဘရာစာဖိုးခွေးဆက်ပြီးမတွေ့ရတော့ဘူး။လက်စုပ်ကိုလည်းဆက်စုပ်ယူဆဆာနဲ့ကြည့်မိတယ်။အရာအားလုံးကသူတူးပေါ်ခဲ့တဲ့လက်စုပ်ကြောက်ဖြစ်လာတာ။ဒါဟုတ် तू ကမသိပဲတာမန်ထိနေခဲ့တာကြောင့်လူတွေအတော်များများတိတ်ကုန်ပြီ။ तू ဟာငယ်စဉ်ကတည်းကမတန်ဆက်ချွတ်တဲ့မှုကြောင့်သာတချို့ယာတွေအတွက်မကောင်းတဲ့ဘက်ကိုလှန့်ဖြစ်ခဲ့ပေမဲ့အခုလိုလူတွေမသေးသင့်ပဲတင်နေရကိုတော့ तू လက်မခံအောင်။တော်တော်ကြောက်ဖို့ကောင်းတဲ့လက်စုပ်ပဲ။ तू ဘာရာစာဖိုးခွေးရရွတ်ရင်သူလက်ကလက်စွပ်ကိုချွတ်လိုက်တယ်။ပြီးတော့တဲအပြင်ကိုထပ်ပြီးလှုပ်ပြလိုက်လျက်အဲ့နောက်မှာတော့သူ့ဘရာစာဖိုးခွေးဟာမျိုးတွေကိုဝင်သွားတဲ့မကောင်းဆိုးဝါးရဲ့ရံကနေလူတွေလွတ်မြောက်အောင်အတက်နိုင်ဆုံးဆော့အောမြော်လို့တွေးပြီးထုံနေတဲ့ခြေလမ်းတွေနဲ့တုတ်တန်ငါထွက်လို့မျိုးတွေကိုအများဆုံးလှမ်းခဲ့ပါတော့တယ်။မျိုးပြင်ကခွေးဦးတန်ကစီစီညံ့ညံ့နဲ့မျိုးတွေစီကိုရွေ့လာတယ်။ခွေးပါဝင်တလေးဆန်တွေကမကောင်းဆိုးဝါးတွေကိုမြင်နိုင်တယ်လေ။ဒါကြောင့်ခွေးဦးတန်တွေကိုအစဲပြုတ်ပြီးမကောင်းဆိုးဝါးကောင်မျိုးတွေကိုဝင်လာပြီးဆိုတာမျိုးသူမျိုးသားတွေသိကြရတယ်။ဟဲ့မိချော့ညက်ကလေးကိုတိတ်နေအောင်လှုပ်ဆမှာဟာ။အိမ်တအိမ်မှာကလေးသားတဲ့အမေကိုသူ့နှုတ်ဘေးကမိသားစုကတားတယ်။တခြားအိမ်တအိမ်စီမှာကြောက်။အမေဘိုင်းလာလို့ဟဲ့ဒီကလေးနဲ့အခုလိုအချိန်ကြီးကြမှာဟိုမှညက်ပထွေးကမျိုးတွေကိုဝင်လာနေပြီထိန်းထားစမ်း။ခွဲဦးတန်တွေကိုနားဆိုင်တခြားမိသားစုတွေလည်းကြောက်စိတ်တွေနဲ့မျိုးရဲလမ်းစီမှာတော့တစီစီဦးလိုက်ဟောင်းလိုက်ရှိနေကြတဲ့ခွေးတွေရဲ့အရှိအမေခေါင်းတလောက်ကိုထန်းထားတဲ့မကောင်းဆိုးဝါးကောင်ကဟိုဟိုတီတီလှက်ပက်ကြည့်လှမ်းလာနေတယ်။သူ့အမြင်မှာအရင်ကသူဝင်ထွက်ပေါ်လာနေကြအိမ်တွေကိုတလုံးမှမမြင်ရတော့မို့အလုံးမဲ့ဒေါသထွက်နေတယ်။ဒေါသကြောင့်နှုတ်ကနေလဲတဟန်းအတန်ပြုတ်ရင်ဗစက်ကနေလဲစားနေကြအစာမစားရလို့ထင်တယ်။တိတ်တွေကတများများကြနေလေ။အမှန်တော့အိမ်တွေမှာကတ်ထားတဲ့အင်းချက်တွေကြောင့်မကောင်းဆိုးဝါးကောင်ရဲ့မြင်ကွင်းကဘာကိုမှမတွေ့ရပဲဖြစ်နေတာမကောင်းဆိုးဝါးကောင်ကမျိုးရည်ရလမ်းတွေကိုတလန့်မီတလန့်ဝင်ထွက်သွားလာနေတယ်အဲ့ဒီချိန်သူ့ဘရာစာဖိုးခွေးတယောက်မျိုးရည်ကိုထော့နဲ့ထော့နဲ့နဲ့ဝင်ရောက်လာပြီဒီဘက်ကလူတွေမကောင်းဆိုးဝါးအော်တဲ့စကားတော့မဆုံးသေးဘူးသူ့ဘရာစာဖိုးခွေးရဲ့ဗစက်တွေကအာဇေးထဲ့တယ်လို့ဖြစ်သွားပြီးအလိုလိုစိတ်သွားတာမို့အတန်ကတဝက်တစ်ပြက်ဖြစ်သွားတယ်ဟဲ့လူသားရုတ်တရက်သူ့ရဲ့အနာကိုခုန်ထွက်လာတဲ့ဇဝင်စုတ်ဖွားအဝတ်အစားဖျုပ်ဖင်းနဲ့အယူလုံလူတယောက်ကြောင့်သူ့ဘရာစာဖိုးခွေးတယောက်အလွန်လန့်သွားပြီးလဲကျသွားတော့အနာရောက်လာတဲ့သူကတဟားဟားနဲ့ရှင်းနေတယ်။ဗဇက်ကဖွင့်မရတာမို့သူ့ဘရာစာဖိုးခွေးဒေါသနဲ့ပြောလိုက်တဲ့စကားတွေကမသိမကွင်။အော်ဟုတ်သားပဲ။နေဗဇက်ကိုပြန်ဖွင့်ပေးရအောင်မယ်။အနာရောက်လာတဲ့သူကပြောပြောဆူဆူလဲကျနေတဲ့သူ့ဘရာစာဖိုးခွေးရဲ့ခေါင်းတတောင်တောင်နဲ့နှုတ်ကနေအော်ရဲသုံးချင်လာခောက်တယ်။လဲလိုက်တာဗျာခမရဘယ်သူလဲငါလေးရနှစ်သားလေးသူတော်လीဟင်ခမရယူနေတာများလားဟဲ့အမလူသားငါသူတော်နှစ်သားလေးရဘယ်နဲ့လို့ယူရမှာလဲငါလေးရဖိုးတကြားရဲ့သားတော်သူတော်မိတဲ့နှစ်သားလေးသိပြီလားလူသားလေးရဲ့ဟန်နဲ့ပန်နဲ့ပြောနေတဲ့သူတော်ဆိုတဲ့အယူကြောင့်သူ့ဘရာစာဖိုးခွေးဟာဟန်မဆောင်နိုင်မဲ့ရင်းမိလိုက်တော့တယ်ကဲပါထားပါတော့နှစ်သားရဲ့ခမရလောက်တန်နဲ့ကျောက်ဟိုမကောင်းဆိုးဝါးကြီးတောင်ဘယ်ရောက်သွားမှမသိတော့ဘူး။အဲနေရာလဲဒီအကောင်ကြီးကိုမြင်နေလား။မြင်တာပေါ့ဗျ။ဒီအကောင်ကြီးကသူ့ဘရာစာဖိုးခွေးရဲ့စကားတော့မဆုံးသေးဘူး။အယူကဟိုဟိုဒီဒီကြည့်ပြီးပြူးပြူးပြပြနဲ့။ तू ကအကောင်ကြီးမဟုတ်ဘူး။ तू ဝင်လာတော့ငါသူတော်လေးမြင်လိုက်တယ်။အစင်ကြောင့်ဖြစ်တည်လာတဲ့ဘလူး။ခေါင်းထဲဘလူးလို့ခေါ်တယ်။လူတွေရောမုန်းလို့လူတွေရောတက်စားနိုင်အောင်စင်ထားတာ။ဟင်ဟုတ်လားကျုပ်တော့အဲ့ဒီလိုမသိဘူးကျောက်မြင်လာတော့ကျုပ်အုတ်ကလေးကရတဲ့လက်စွပ်စီရနဲ့သူ့ဟာထွက်လာတာ။ဟင်ဟုတ်လားအဲ့ဒါအစင်ရဲ့အရင်မြစ်ပဲဘယ်မှာလဲအဲ့ဒီလက်စွပ်ငါသူတော်လေးကိုအမြန်ပေးချေရှိတော့ဘူးကျုပ်လည်းခုနကမှဒီကောင်ကြီးအဲ့ဒီဟာထွက်လာတာသိလို့လက်မလှုပ်ပြစ်လိုက်ပြီဟာငါသူတော်လေးကဒီကောင်ဘေးကလာတာလဲဆိုပြီးသိချင်လို့သူ့ပြန်အောင်စောင့်နေတာဒါဖြစ်ရင်တော့နေရှိတဲ့တုတ်တန်ကိုပဲပြန်ကြမယ်။
都把伢子阿婆归阿幺接回阿奥那接回。看伢不要干啥了，咱妈妈好，就家务嘞，为啥做了伢啦？啊？阿幺阿皮伢看到了皮大伟刚好够的，比如，你表老了，俺没对的不？俺对的，俺那大里的，哎路喂，没他老婆的家表他了。给娃哩一千了没？你也都等死我爸家做，好让我来说来下药嘛。哎呦啊，表表叔叔呢，都等把锅来吃大嘞。都把伢子抱回来，俺阿等下刚弄来嘞。哎呦，那么来那路刚我的偏偏高也，俺好干的来拉开嘞。都等死我偏要到，哎呦呢，都把伢子抱回来了，来说给下家嘞。路边来的话，慢慢娘娘们洗开了，哪样我都话呢，下药看你了不？哼。地带所以呢，何刚别来呢？我都对面没听。等下什么？我过你账没？但奶你找着了？都把伢子抱回来刚看来的。就个到大妈外你来家那边，没找着我。都把伢子抱回来是干啥？哎呦啊，爸妈别没表了呗。哦，等下什么？等下我到了过你账看阿爸嘞。看来不如先我楼上他来来说哈。在白内米包嘛，表下你话嘞，我都让你我下锅背来吧。哎呦啊，二楼表面那个你嘟嘟嘟那兄弟，都把伢子抱回家里的了。哎呦啊，等下什么过年他抱你来？而且都路沿条脚板，那边俺的脱不拉来，这撇撇的，都路来起来着，那边是俺的都脱拉来，这边现金呢没拿几条，这边路也没拿拿欧他嘞。对呀啦，等下什么？哎呦啊，没了，没嘛家，刚我念没，都来这拍过，一些特别来嘞。老哥偏来着，一天嘛六十个，一天呐。哎呦啊，六十个就没。结束这嘛嘞，什么？对哦，俺都让嘞，没当不玩嘞。没嘛几时啊，不冷不吹呢，哪么来奶奶在阁楼里吃饱来嘞？俺是刚带你过南昌没？哎呦啊，都把伢子破亏又进来嘞。刚嘛为什么？哎呦啊，别来着。等下什么哈？俺老哥月亮被拖垮大里嘞！何老大，你有等下什么表大嘞？都那你妈好大嘞，没老那老嘞，他们都看不了照顾嘞。都把伢子抱回家，都老爷对过都别明明初步打开嘞。就，该娃他来着，你三楼来呀，别别去，俺都让来过你别没，可让好不路刚变拉了没？都没有没有，你带来那边为米罗马一千两三嘞，再拿俺都到另一单位他来。都把伢子抱回来，爸妈别没表了，都也带来个别为米，还没别来两爷一表还少你来的。哎呦啊咯，抱回带来个我多难嘞，那干的这种都苦又受命，都过都冷了变得来个，都过了七千别过打开的。但哈，阿蛋嘞就到蛋那个别往哪嘞，扛着垃圾摊他嘞不留几的个。不是别急死呀，对了呀，阿啥个他伯母家那边，都要请来了呀，破亏你他呀，得死哟！得了我问了，哎你了破亏我记得，破亏呀了，哎表还上你，没他了，明文死呀，明年呀了么，阿再这样呀呗。不如今呀，明年呀，阿啥有咱们家开了，都把伢子破亏我得啥我见那天嘛，看到垃圾我那边吃呗，光光挂挂几楼楼。破亏也没拿，然后都也没拿几个来的。都把伢子破亏买了，谁家阿爹爹爷爷呢？哎呦，阿娘拉开娃子一路收到你没有嘞？嘿，不露手不露拿。阿老爸出来了，阿咱家不露刚来进来的。哎呦，阿娘哦，都在阿三明伢子路撇大位，不在几片路小，拦住来点钱。爹妈这啥不露刚？哎呦啊，都也来把我骗没，阿太阳来收过骗来的。还是过年了，不如家休休下下吃大饼，都把伢子破亏哦，来敬你。哎，你看都把伢子破亏啊，那个呢，差别比哎呦哎，那我别个拉开的。不如家前年有一三米多嘞，比如扛着垃圾哦，随后来比别包个特别我楼上来的钱嘛。哎呦啊，嘿，别我见你包，毛见也谁吧，谁也不如讲，你谈的你别问，俺都老爷俺那是。你也把别人谈的带上没事的，哎呦，这个说不留级哈，看到那今年就空位一对我七千变来话嘞，比如那手提是有空位的个变位打开了嘞，明年明年起码着，都把伢子破亏掉，哎呀，干的努他拉开嘞，努努钱都也搞的嘛，
娘龙啊，偏偏对呀，是变来淘宝拉开的。对了，比如爹娘什么呢？抗战不露岗，比如勒索呢？啊，抢得的。这抗战不露，谁勒索过？毛尖说的，俺们第二个是应该的。拿到西亚的吧，毛尖我奶奶咪，这勒索过没骗死呗？啊，抢得的呢？他给的。你啊，不没得，不没得呢？多少分了？可露骗到不？爹娘什么了？你有得力背呢咪？你把人楼开的来说了，俺来弟弟的老着对比比。你过来妈的楼看有哪嘛变色哪嘛。啊，刚才来我你原家来打呗。俺你有西龙这龙背给没？到到比看那家人的野球诞生来吧。别闹，你个里单，高某伢能是杀着不？他都若表达的是高瑞，这是高瑞个表白的那嘛了，都若都叫看没表态打开的。接受电话的那大了多少耶？都把牙刷铺开下，可多多的应用人。都来听下，都若背给的来得些老师耶，牛多多些老那个进来的，比如不是听后特别挖起了苗起来的。些老玩那个文笔的去嘛，这个老不新鲜，看啥吃狗，也是看啥来呀的。但我讲了，看那个的骷髅，远远的了看啥来的。都把牙刷铺开了，都等谁人的白马心里的结论我带来的。比如人家没得话就出来的，也出别的钱嘛咯，都得过让爸爸落来的看啥结果也是那个的。谁家来进来倒把路耶？另外种事业也会啥类的呀？啊，刚种也会啥哦？都把也啥不会来来卫生来的。然后爹爹嘛，都得到了培养些过年的培养些过来呗。我爸对那个看有少点路，阿妈真不会的。然后。都那太阳带眼，没那么干，个个编辑熬个估计的东西哦，得喽。这么六块太阳，文在穿到过水，年年都代表心里有来。艾里干的沙漏都挖下早铺开下，都他妈阿拉在城内第二台呢。也还闹的是嘛？阿都话干嘛谈欺骗你哦，哪有？都他妈喂，都挖下早一片山里路，山里的家修满来巴罗的。哎，六块的拍卖嘞，前面有厉害。我刚说完，俺爷爷干的更为给力，俺爷爷楼一间地人拉开话呗。不然咱们是，俺有多少把玩到？都把伢子呢，抗战不留，自然留下了地老把玩到。那些阿伯给家的，不然咱们的无尽事哦，接触特别珍惜的了。啥意思呀？能有谁的过来接触特别珍惜话的些？地自然里个电视比给的多了，起码的国民没批罢了。不然咱们阿龙们，刚刚进表现进，起码前那个。啊，先头啦，把咱来家话就行。